Hey, mingla ba. Di nei jama journaling lou nei ne di video de lou chin sei ba lai ba no. Ba lai so lo shin jama lu nge de u tu tapi di journaling lou de a jet ni chaung jama pyo pya wu ya shi ye ba no. So journaling lou da yan kaung ne a thu tapi ko a ghost de o ko a ho ba ri lou chin le bwa ma ba no. A ri ha ri chaung ko a cha ye bu yi shi de. A lo ma de kha ri cha shin ko a pyan pi wa ro ji de kha ma. Oh nga ngai nong wa da ri lou chin nga khu da ri nga lou chin ge de a ya ri nga naung nga ni cha de kha ma nga lou ni ya ba la. So ro ko a I'm on the right track. Nga lou chin ni de a ya ri ya nga lou ni de a ya နဲ့တခြားသေးကြနေပါလားမကြနေဘူးဆိုလို့ရှိရင်လည်းငါဘာတွေကိုဆက်လုပ်မလဲအခုချိန်မှာဆိုပြီးတော့ကိုကိုပြန်ပြီး flag လုပ်တဲ့အာဒီဟိုပါ channel လုပ်တာပေါ့နော်ဆိုတော့အဲ့အကြောင်းအရာကျွန်မပြောပြသွားရင်ဆိုတော့ဒီထဲမှာကျွန်မပြောချင်တာကဘာလဲဆိုတော့တခြားကြလို့ရှိရင်အဲ့လိုမျိုးလုံရင်းကရင်နဲ့လမ်းပြောက်သွားတဲ့အခါမျိုးလမ်းချော်တဲ့အခါမျိုးအာတခြားကြလို့ရှိရင်စိတ်သက်ကြတဲ့အခါမျိုးဒါမျိုးတွေလည်းရှိကောင်းရှိမယ်ခါကျင်ငါလုံတာတွေကဟုတ်ရဲ့လားအဲ့လိုပုံစံမျိုးတွေနဲ့တွေ့တာမျိုးတွေလည်းရှိမယ်တခြားကြရင်လည်းကိုလိုချင်တဲ့ ghost တွေကငါတကယ်ရောလူချင်ရဲ့သေးလားပေါ့လူချင်သေးရဲ့လားပေါ့နော်အဲ့လိုမျိုးတွေ့တဲ့အခါမျိုးကြီးလည်းရှိတယ်။အဲဘာလို့ဆိုဥမာဆိုလို့ရှိရင်ကျမဆိုလို့ရှိရင် I want to be a big humanitarian ကျမဒါကျမလုပ်ချင်တဲ့အရာငငယ်လေးက humanitarian ဖြစ်ချင်တယ်ကျမ business သမားဖြစ်ချင်တာတဲ့ humanitarian ပဲဖြစ်ချင်တာအဲ့ဒါကြောင့်မလို့ကျမအခုလုပ်နေတဲ့ဥစ္စာကြီးဆိုလို့ရှိရင်လူတွေစီကနေပြီးတော့ငွေကို charge လုပ်ရတာကိုကျမစိတ်ထဲမှာသိမကြိုက်ဘူး။ဘာလို့ဆိုတော့ business သမားကြီးဆိုလို့ရှိရင် profit တွေယူဖို့ business ကို grow လုပ်ဖို့လူတွေကို charge လုပ်ဖို့လို့ marketing တွေလုပ်တာကိုသူတို့အရင်ကြိုက်ကြတယ်လေ။ကျမကြောက်အဲ့လိုမဟုတ်အဲ့ဟာကြီးလုပ်ရတာကI feel like I'm going against my against ဖြစ်နေတယ်လို့ခံစားရတယ်။ဘာလို့လဲဆိုတော့အော်ငါ humanitarian ဖြစ်ချင်တာ။ဘာလို့လူတွေကို charge လုပ်ပြီးတော့သွားနေရတာတွေကကြတော့ business ဆန်နေတယ်ပေါ့နော်။ဆိုပြီးတော့ကိုယ့်ကိုအမြင်နဲ့ပဲ deadline မှာဖြစ်နေရပေါ့။ငါတကယ်လူချင်တာက government တွေစီကနေပြီးတော့ဒါမှမဟုတ်ရင်လည်းတခြား organization တွေစီကနေပြီးတော့ရတဲ့ငွေတွေကလူချင်တာ။ဒါပေမဲ့တကယ်နဲ့ရနေလားဆိုတော့လေ loss မှာတော့အများကြီးရမနေသေးဘူး။ဆိုတော့ but ဒါပေမဲ့ကျမရဲ့ security ကလည်းဖြည်းဖြည်းချင်းတော့ဖြစ်လာတယ်ပေါ့နော်။အဲ့အကြောင်းအရာကြီးလေအာနောက်ကြိုင်တော့ပြောပြမယ်ပေါ့ဖေကျမစပြီးတော့လုတ်တဲ့ချိန်တွေ3နှစ်ကြာတော့မှကျမငွေလေးနည်းနည်းလေးဝင်လာတယ်ထင်ထားတာတက်အများကြီးပဲနေတဲ့ amount ကိုကျမ grant ရတယ်ပေါ့နော်ဆိုတော့အဲ့အကြောင်းအရာကြီးလည်းကျမပြီးတော့ပြောပြပါမယ်နောက်ပိုင်းကြိုင်တော့အဲ့အရာကြီးလည်းပါတာပေါ့နော်ဆောင်းငါးတလောက်ကြီးအများကြီးပဲလုံနေဘာဖြစ်လို့ငါတို့ဒီမှာလူတွေတွက်ပို့ပြီးတော့လုတ်ပေးချင်အောင်လုတ်ပေးနိုင်အောင်လို့ဘာဖြစ်လို့ငါ grant နေမရနေရတာလဲဆိုပြီးတော့ job တွေတက်လာတယ်ငါတကယ်ပဲဒီလိုမျိုး humanitarian အလုပ်တွေလုပ်နေတာတက်ငါ့ဘာသာငါ business သွားလုပ်ပြီးတော့ business ကနေပြီးတော့ရတဲ့ profit တွေနဲ့ငါပြန်ပြီးတော့ကိုယ့်ကို charity တက်ကိုပြန်လှူနေရောဆိုတော့အတွေ့အကြုံလေးရလာတယ်ဆိုတော့ပြောရင်တော့လမ်းတွေကအများကြီးပဲ possibility တွေကအရင်များပြီးတော့လမ်းကဘယ်လိုင်းလိုက်ရမလဲဆိုပြီးတော့ဟို clarity ပြောက်လာတဲ့အခါမျိုးကြီးလည်းရှိကောင်းရှိတယ်ပေါ့နော်ဆိုတော့အဲ့ကြောင့်မလို့ကျမတို့ journaling ကအရေးကြီးတာဒီမှာဆိုလို့ရှိရင်ကျမလေးနေရေးထားတာလမ်းပြောက်တယ်လို့လို့ဘာလိုချင်မှန်းလည်းမသိဘူးအဲ့လိုမျိုးကြီးခံစားရတယ်ခိုင်ဆိုင်ရင်ကျမလိုချင်တဲ့ဥစ္စာတကယ်ကို sharp and clear clarity ကအပြည့်ရှိတယ်ငါဘာလိုချင်လဲငါဘယ်ကိုသွားမလဲအတိအကျရှိတယ်အဲ့မဲ့ဒီခါလေးကြာလို့ရှိရင် like day to day အဲ့လိုမျိုးဟို doubt တွေတက်လာတဲ့အခါမျိုးတွေဟိုကြောင်တောင်တောင်နဲ့ဘာကြီးလုပ်နေတာလဲငါငါဘာသာငါဟိုအေးဆေးဆေးဒီလိုမျိုးတွေလုပ်လို့ရတယ်ဒါမှမဟုတ် business သွားမယ်ဆိုလို့ရှိရင်ငါရတဲ့ဝင်ငွေလေးနဲ့လုပ်မယ်ဒါမှမဟုတ် creator လုပ်မလားလုတ်လို့ရတယ်ကအများကြီးပဲ and also at the same time ကျမအမြဲတမ်းကိုယ့်ကို check in လုပ်နေတော့ငိုင်းငယ်ငယ်တော့ချောင်းဟိုငယ်တော့မှကိုလုချင်ခဲ့တဲ့အရာပါလဲစာတင်ကျင်တာတို့ဘာလို့ဆိုလို့ရှိရင် okay အဲ့တော့စာတင်မယ်ဆိုလို့ရှိရင်ရောငါအခုစာတင်နေလို့မရအောင်လားဘယ်လိုမျိုးစာအုပ်တင်ကျင်တာလဲကျမဒီ personal development အရင်ကြိုက်တဲ့ခါကျတော့ဒီ personal development နဲ့ပတ်သက်တဲ့ဥစ္စာကိုသင်ကျင်တာလားဒါမှမဟုတ်လို့ရှိရင်ကျမအခုဆို parenting ဆိုလို့ရှိရင် personal development နဲ့ go hands in hands ဆိုတော့ကျမတို့ဒီဒီ parenting နဲ့ဆိုင်တဲ့ဥစ္စာတွေကိုပဲငါဆက်လုပ်ချင်သလားဒါမှမဟုတ်လို့ရှိရင်ငါရဲ့ career ကျမရဲ့ career နဲ့ medical career ဆိုတော့ဒီ medical နဲ့ပတ်သက်တဲ့ဥစ္စာကိုဒီကျောင်းသားတွေကိုစာပြန်သင်ပေးချင်သလားဆိုတော့ medical မှာလည်းကျမဒီဘွဲ့ရပြီးတော့ပြီးွားပြီးလုပ်သွားမှာကျမတို့က career development နဲ့အမြင်နဲ့ဆက်သွားရတယ်ပြီးလို့ရှိရင်ကျမတို့က continuous education အမြင်နဲ့လုပ်နေရတဲ့အခါမှာကိုယ့်အမြင် up to date ဖြစ်နေရတယ်ပြီးတဲ့ကျမအလုံးမှာဆိုလို့ရှိရင်လည်းယူထားတဲ့ role တွေကလည်းအများကြီးပဲဆိုတော့အဲ့ဟာတွေနဲ့ပတ်သက်တဲ့ဟိုပေါ့ပြန်ပြီးတော့ကူညီပေးချင်တဲ့အလုပ်တွေလုပ်ချင်သလားအဲကျမ creative ဖြစ်ရကြတဲ့ခါကျတော့ကျမတို့ full time youtuber ပဲသွားလုပ်မလားမမ creator တွေကိုပဲမွေးဖွားချင်သလား creator academy ပဲလုပ်လိုက်ချင်သလားအဲ့လိုမျိုးပေါ့နော်အဲ့လိုမျိုးတွေးရလည်းရှိလာတယ်။အဲ့လိုတွေကစာဖက်ပို့ပြီးကြိုက်တဲ့ခါကျတော့ကျမစာအုပ်တွေလည်းရေးတယ်။ article တွေလည်းရေးတဲ့ခါမှာ။အော်ငါစာအုပ်ပဲထုတ်တော့မယ် author ပဲဖြစ်ချင်သလား။ဒါမှမဟုတ်ရှင်ကျမမလေး business idea တွေကလည်းအများကြီးပဲနေတိုင်းနေတိုင်းရတယ်။ဆိုလို့ရှင်ငါ business ပဲသွားပြီးတော့လုပ်လိုက်ချင်တော့သလား။ဒါပတ်စံရှိလို့ရှင်ငါ charity တွေကိုငါဘာသာငါပတ်စံထည့်ပြီးွားတော့လူတွေလူလိုက်ပြီးသွားပြီ။ဆိုတဲ့ပုံစံမျိုးအနေနဲ့ကျမဟို business ပဲလုပ်လိုက်ချင်တော့သလား။တစ်ထိမှပဲလုပ်ချင်သလား။အဲ့လိုမျိုးပေါ့နော်။ဟိုလုပ်ချင်တာတွေကအများများပြီးတော့ဟိုကလုပ်ချင်လို့ဒီကလုပ်ချင်သလိုအကုန်လုံး
ုံးလောက်ချင်တယ်လို့အဲ့လိုမျိုးပုံစံမျိုးဖြစ်တဲ့အခါမျိုးတွေလည်းရှိအောင်ရှိတယ်။ဆိုတော့ဒီမှာကျမတို့ကချာရည်ဖို့ရည်ကြီးတယ်။ဘာလို့ချာရည်မလဲဆိုလို့ရှိရင်ကိုယ့်ရဲ့ goals and dreams တွေချာရည်တဲ့ကိစ္စရှိဘူးမှကျမတို့စောက်ကိုလာမဖတ်နိုင်ဘူး။ဆိုတော့ဒါငါသာဖြစ်ချင်လားငါသာဖြစ်ချင်လားငါသာဖြစ်ချင်လားဆိုတဲ့ဥစ္စာကိုအကုန်လုံးချာရည်လိုက်။ဒါပေမဲ့ပြီးလို့ရှိရင်အဲ့ဒီဖြစ်ချင်တဲ့အကြောင်းအရာရဲ့အနောက်မှာကျမတို့တွေကသွားပြီးတော့ why ပေါ့နော်။ငါဘာကြောင့်ဒီဟာကိုဖြစ်ချင်လဲဆိုတဲ့ဥစ္စာကိုသွားပြီးတော့မေးဖို့လိုတယ်။ဥပမာကျမစတင်ချင်တယ်ဆိုလို့ရှိရင်ဘာကြောင့်လဲငါဘာကြောင့်စတင်ချင်တာလဲ။ဘာလို့လဲဆိုလို့ရှိရင်ငါမှာတည်တဲ့ knowledge တွေကိုငါပတ်တန်ငါယူသွားပြီးတော့တည်သွားလို့ရှိရင်ဒါကြီးက it's a waste of my time here on the planet earth ဆိုတော့ကျမအဲ့လိုမျိုးတွေတွေးတဲ့ခါကျတော့ငါတည်တဲ့ဥစ္စာငါပြန်ပြီးတော့မျှဝေရမယ်ဆိုတော့အဲ့ကြောင့်လို့ငါစတင်ချင်တယ် okay အဲ့တော့ကျမတို့တွေက why လေးတွေကိုထပ်ထပ်ပြီးတော့မေးနေဖို့လိုအပ်တယ်ပေါ့နော်ကိုလုံနေတဲ့လုံတဲ့အလုံရက်ကငွေတွက်လုံနေတာလားဒါမှမဟုတ်လို့ရှိရင်သူများတွေကအကြံပေးနေလို့လုံနေတာလားဒါမှမဟုတ်လို့ရှိရင်ကိုတကယ်လုံချင်တဲ့အရာလားဘာကြောင့်မလို့လုံချင်ရလဲဆိုတဲ့ဟာလေးကိုကိုယ့်ကိုချရည်ကြည့်ဖို့လိုရပေါ့နော် and number 1 error my clarity ရှိလားနံပါတ်2ကပါလဲဆိုလို့ရှိရင်ကြားထားတဲ့အရာတွေကကိုတကယ်ပဲလုံချင်ရလားဆိုတော့သိဖို့ဆိုရင်ကျမတို့ကသွားပြီးတော့အဲ့နေရာမှာဝင်ကြည့်ပြီးတော့ visualize လုပ်ဖို့လိုတယ်ဥပမာရင်တော့ဆိုလို့ရှိရင်ကျမဆီယမဖြစ်ချင်တယ်ဆိုလို့ရှိရင်ကျမလူရင်းရဲ့ရှေ့မှာဟို white box လေးတစ်ခုနဲ့စာတင်နေတဲ့ပုံစံကိုကိုယ့်ကို visualize လုပ်ရတယ်အဲ့တော့ကိုကចောင်းသားတွေကနေပြီးတော့စာပြန်မေးနေတဲ့အမှုရာတွေဒါမျိုးတွေရှိတယ်။လူနာတွေကိုတကယ်ပဲကုသနေတဲ့ပုံစံမျိုးတွေ visualize လုပ်ချင်လား။ဟုတ်ဒါမှမဟုတ်ကျမတို့ entrepreneur လုပ်ချင်တာဆိုလို့ရှိရင်လည်းကျမတို့တွေကဟိုဘယ်လိုမျိုး business တွေ run နေတာမျိုးတွေเนาะဘယ်လို business in detail လူတွေဘယ်နေရာငားထားတယ်လဲဘယ်လို business မျိုးလဲစသဖြင့်ဘယ်လို marketing လုပ်မလဲအဲ့ဒီဟာတွေကစ in detail ပေါ့เนาะကိုက visualize လုပ်ကြည့်ဖို့ကိုက speaker လုပ်ချင်တယ်ဆိုလို့ရှိရင်လည်းလူတွေအများကြီးရဲ့ရှေ့မှာစကားထွက်ပြောနေတာမျိုးတွေဘယ်လိုမျိုးလူတွေကကိုကြောင့် motivate ဖြစ်သွားတာမျိုးတွေဒါမျိုးတွေပေါ့နော်အဲ့ဟာကိုကျမတို့ကထိုင်ပြီးတော့ time စိတ်ကူးညင်တာပေါ့နော်ထိုင်ပြီးတော့စိတ်ကူးညင်ပြီးတော့ဒီဖက်မှာကိုလုပ်ချင်တဲ့ဥစ္စာလေးတွေကိုတိတ်ချလေးစိတ်ကူးညင်ကြည့်ပြီးတော့ visualize လုပ်ပြီးတော့ detail လေးပေါ့နော်လုပ်ကြည့်ဖို့လိုတယ်ဘယ်ဟာကိုပြုံးစေလဲကျမဆိုလို့ရှိရင်တခါကြီးကျအဲ့လိုမျိုးစိတ်ကူးညင်နေရင်တိတယ်ဟုတ်လူတွေကပြုံးကြတယ်တခါကြီးကျပျော်ပြီးတော့မျက်ရည်တကျတာမျိုးတွေလည်းရှိတယ်အဲ့လိုမျိုးဆိုလို့ရှိရင်အဲ့ဒီဟာကိုတကယ်လုပ်ချင်တဲ့ဥစ္စာဆိုတာကိုသိနိုင်တယ်အဲ့တော့ဒီထက်မှာကျမတို့ကချရည်တဲ့အကြောင်းပြောကြွယ် visualize လုပ်တဲ့အကြောင်းပြောကြွယ်ဆိုတော့နောက်တစ်ချက်ကပါလဲဆိုလို့ရှိရင်ကျတော့ကိုရိုင်းတကယ်ပဲသွားပြီးတော့အဲ့ဒီဟာကိုအနည်းဆက်ဆုံး experience လုပ်ဖို့အနည်းဆက်ဆုံး experience လုပ်ဖို့ဆိုလို့ရှိရင်ဥမာကျမဆိုလို့ရှိရင်အဲစာသင်တာကိုကြိုက်တဲ့ခါကျတော့ကျမမှဒီစာသင်မှုအခွင့်အရေးတွေလိုက်ရှာတယ်။ကျမအသက်နိုင်ဆုံးကူညီပေးတယ်။ဆိုလို့ရှိရင်ဒါကကျမအရင်တော့ကစကားပြောတာတိတ်မကျွမ်းကျင်ဘူး။တိတ်အဆင်မပြေဘူးဆိုပေမဲ့အဲ့လိုမျိုးလုံရင်းကြိုက်ရင်လည်းအဲ့ဒီဟာကိုအနည်းဆက်ဆုံးစူးစမ်းနေရင်လည်း volunteer လုပ်နေရင်လည်းကျမလုပ်ချင်လားမလုပ်ချင်ဘူးလားဆိုတာကိုကိုသိလာနိုင်တယ်ပေါ့နော်။အဲ့တော့ကျမတို့လူငယ်တွေဆိုလို့ရှိရင်လည်းဥမာဆရာဝန်ဖြစ်ချင်တယ်ဆိုလို့ရှိရင်ကျမတို့တွေကဒီစေယုံမှာသွားပြီး volunteer လုပ်ကြည့်တာတည့်ရလား။ပြီးရင်ဆရာဝန်တယောက်ယောက်ကို share လုပ်ကြည့်တာမျိုး။အဲ့လိုမျိုးလေးအနည်းဆက်ဆုံးငါတကယ်လုပ်ချင်တဲ့ရလား။ဒါဒီလူတင်ငါရဲ့ dream ညာတကယ်ရောဟုတ်ရဲ့လားဆိုတဲ့ဥစ္စာကိုသိနိုင်ဖို့အတွက်သွားပြီးတော့အနည်းဆက်ဆုံး experience လုပ်ပါ။အဲဆရာမဖြစ်ချင်လဲဆိုလို့ရှိရင်လည်းကျမတို့ဆရာမတွေကို share လုပ်တာတကယ်ပဲကျောင်းသားတွေကို volunteer အနေနဲ့စပြီးတော့စတင်ပေးကြည့်တာမျိုးလေးတွေလူငယ်တွေဆိုလို့ရှိရင်လည်းပေါ့နော်။အဲ့လိုမျိုးလေးပေါ့တကယ်လို့မှကိုက creator လုပ်ချင်တယ်ဆိုလို့ရှိရင်လည်းစပြီးတော့ကိုရိုင်းကလုပ်ရဲသေးဘူးဆိုလို့ရှိရင်အနောက်ကွယ်မှာဘယ်လိုမျိုးကျမတို့တွေက ghost writer လုပ်ကြည့်မလား။အနောက်ကွယ်မှာ voice writer content creator တွေလုပ်မလား။စာရင်းရေးမလား။ဒါကိုလုပ်ချင်တဲ့ဥစ္စာကိုအနည်းဆက်ဆုံး experience လုပ်တင်တယ်ပေါ့နော်။ဒါတော့ကိုကတထင်းမှတကယ်ပဲဖြစ်ချင်လားဆိုတော့ဥစ္စာကိုသိကျင်တယ်ဆိုလို့ရှိရင်တထင်းတွေသွားတဲ့နေရာမျိုးတွေကိုသွားပြီးတော့သွားကြည့် experience လုပ်ကြည့်တာမျိုးပြီးလို့ရှိရင်ကိုတကယ်ပဲကိုကြိုက်တဲ့ကဘယ်လိုကားမျိုးလဲဆိုတော့သိကျင်လို့ရှိရင် test drive လုပ်ကြည့်တာမျိုးပေါ့အဲ့လိုပုံစံမျိုးကကိုကငါဒီဟာကိုတကယ်လိုချင်တာလားဒါမှမဟုတ်လို့ရှိရင်ငါသူများတွေပြောလို့အဲဒါမှမဟုတ်ရင်လည်းငါစိတ်ထဲမှာတော့အဆင်ပြေမယ်လို့ထင်လို့ငါဒီဟာကိုလိုချင်မိတာလားတကယ်ပဲကိုတကယ်လိုချင်ရဲ့လားကိုအတွက်အဆင်ပြေနိုင်ရဲ့လားဆိုတဲ့ဥစ္စာကိုသိလာနိုင်တယ်ဒီထဲမှာကျွန်မပြောသွားတာကကိုပို့ပြီးတော့နားလဲလာအောင်လို့ကိုယ့်ရဲ့ dream စီ goals တွေကိုပို့ပြီးတော့ clarity ရလာအောင်လို့လုပ်နိုင်တဲ့အချက်၃ချက်ကိုမျှဝေသွားတော့ပါလူငယ်အနေနဲ့ထောက်ကူဖြစ်တဲ့ဆိုလို့ရှိရင်လည်း like and share ဖို့မမေ့နဲ့နော်အဲဆိုလို့ရှိရင် Dr. Personal Development Video လေးကြမှာတင်မယ် bye